လက်ရှိဖြစ်ပွားနေတဲ့ရာသီတုပ်ကွေးရောဂါ H1N1 နဲ့ပတ်သက်ပြီးအသိပညာပေးမှုတွေအပြင်ကျန်းမာရေးနဲ့ပရိုက်တာလုပ်ငန်းတွေလှုပ်ဆောင်နေတဲ့လူငယ်ဆရာဝန်မတ်စိမ်မိုးဆက်ရဲ့အကြောင်းကိုလူငယ်စီစဉ်ရဲ့ရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါရယ်ခင်ဗျာ ငယ်ရအမားကကြတော့ငယ်ရဆရာအောင်ဖြစ်ချင်တာဟိုငယ်ငယ်လေးတွေကလေအမေကလည်းကျောင်းဆရာမဆိုပညာရေးကိုမမေကအရန်အားပေးရဲ့အဲအတန်းတိုင်းမှာ first year မှာငါလုံးဝ first ကိုရကိုရမှာအဲ့လိုအရန်ဆွဲကြည့်ရဲ့ငယ်ငယ်တော့ဆိုအခုထပ်ရမှာပို့ပြီးရဆွဲကြည့်ရဲ့အခုထပ်ကိုရမှာပို့ပြီးရဆွဲကြည့်ရဲ့ပေါ့နော်အဲ့လိုမျိုးအဲ့လိုစိတ်နဲ့အမအမြဲတမ်းဒီဆရာဖြစ်မယ်ဆိုစိတ်တစ်ခုနဲ့အမြဲတမ်းအမကြိုးစားတယ်။နှစ်ရက်ရှိပြီဆိုပြီးအဲ့တော့တခြားဘာဖြစ်တည်လဲနှာစီလားနှာစီရဲ့ချောင်းအဲ့တော့အန်တီလားအဲ့တော့အဲ့နော်အဲ့တော့ဘာစီရောတောက်ထားသေးလဲဈေးရဈေးမတည့်ရရပါရောရှိလားမရှိနော်ခုလက်ရှိမှာလည်းဘာစီမှတောက်ထားတာမရှိနော်ဟုတ်ပါတယ်အဲ့လိုရှိခင်ဗျတောက်နိုင်နော်ဟုတ်အမားတို့မလေးဟိုစေးချောင်းတက်ကလေးကရွက်လာခဲ့ရတဲ့တစ္ဆာအဋ္ဌံဆိုတာရှိရဲ့အဲ့အသက်လို့ခေါ်တာပေါ့နော်ဟောကျင့်ဝတ်ရှိရဲ့နိုင်နာမယ်ကျင့်ဝတ်တွေရှိရဲ့အဲ့ကျင့်ဝတ်တွေကိုအဲဆရာဝန်တိုင်းပေါ့နော်ဆရာဝန်တိုင်းကမဖြစ်မနေလိုက်ကိုလိုက်နာရတယ်လူနာတယောက်လာရဲ့ဆိုလို့ရှိရင်အဲ့လူနာဒီနောက်ဆုံးကိုယ်ရန်သူပဲဖြစ်နေပါစေကိုကလူနာကိုလူနာတိုင်းဒီတန်းသူပဲကြားလဲမရွေဘူးမလည်းမရွေဘူးရန်သူလည်းမရွေဘူးမိတ်ဆွေလည်းမရွေဘူးအားလုံးကအတူတူပဲအကောင်းဆုံးဖြစ်နိုင်တဲ့အဲကုသမှုကိုပေးရမယ်အဲ့လိုမျိုးနော်နောက်ခုကကျတော့ negligence ပေါ့ negligence လို့ခေါ်တာ negligence ဆိုတာကကျကိုယ်ကြောင့်မလို့ဟိုကပေါ့အစိတ်တော့အဲအဲ့လိုမျိုးပေါ့နော်ကိုကိုကြောင့်မလို့လူလူရှိလိုက်တယ်လို့မျိုးအဲ့လိုမျိုးကိုကြောင့်မလို့အမာရင်သူ့ကိုထိခိုက်နိုင်လောက်တဲ့အမာရင်လည်းလုံးဝမဖြစ်ရဘူးစေတနာထားရမယ်နောက်တစ်ခုကကျတော့အားလုံးကိုဓာတ်နုညီမြဘယ်လူမျိုးဘာသာရန်သူမိတ်ဆိုလုံးဝမခွဲပဲနဲ့ကုသရမယ်ဒါတွေကတော့အဓိကပါပဲဟုတ်ကဲ့ဟုတ်စေချောင်းတော့ကြတော့စေချောင်းသာတော့ငငယ်ရောစိတ်ချောင်းသာနေတော့မတူဘူးပေါ့နော်ပို့ပြီးတော့သူကတော့အရန်လဲကျဲ့ပြတ်လာတယ်အဲပို့ပြီးတော့လဲတကယ်လဲကိုကကိုဒီ profession တစ်ခုကိုလုံးဝရောက်သွားပြီဆိုတဲ့အခါကျတော့ပို့ပြီးတော့လဲတိဖို့ရလဲလိုအပ်လာတယ်ငယ်တော့လို့ဒါလေးကျက်လိုက်တယ်ဟိုဒါလေးရတယ်ဒါလေးဖြစ်ရဲ့လို့မျိုးမဟုတ်ဘူးလေအဲ့ခါကျတော့နည်းနည်းတော့အဲပို့ပြီးတော့ outside ထွက်ရတယ်အပိုင်းလေးရှိလာတယ်အဲ့တော့ခါရကြာလူစိတ်လူသဘောတဘာဝရဟာငါစာမကြက်ချင်တော့ပါလားအဲ့လိုမျိုးရှိအောင်နော်။ဆောင်းမင်းမှာပဲကုန်ပြီးတော့ကျုံပြီးတော့ကြက်ချင်တယ်ပါလားအဲ့လိုမျိုးရှိရဲ့။တိုးတော်လေအဲ့စိတ်တွေကိုဘာဖြစ်ဖြစ်ငါဒီအဲ profession တစ်ခုကိုငါရောက်နေပြီအဲ့တော့ငါရောက်တော့မယ်အဲ့ခါကျတော့ငါလူတွေကိုဒီဟာနဲ့ပြန်ပြီးတော့ငါကအကျိုးပြုရမယ်လူတယောက်ဖြစ်တယ်ကိုကြောင့်မလို့ harmful ဖြစ်တာမျိုးအစိတ်တောက်ဖြစ်တာမျိုးအဲ့လိုမျိုးတော့မဖြစ်စေချင်ဘူးအဲ့ခါကျတော့အဲ့စိတ်တစ်ခုနဲ့ပဲပြန်ပြီးတော့အာစာကိုပြန်ပြီးတော့ကြိုးစားတယ်လုပ်တယ်အဲ့လိုမျိုးပေါ့နော်လေဘရိုက်တာကမဟိုလထဆရာအနေနဲ့ဖြာပုံစည်းဥမှာကြာဘူးတယ်လေအိမ်မှာခဲ့တဲ့ကအမကဟိုအိမ်မှာကုသိုလ်ပစ္စည်းကံလေးရှိရဲအဲဒီစည်းကံလေးမှာအမသွားပြီးတော့ကုပေးရဲနိုင်တဲ့ကုပေးရဲလူနာရေးကြည့်ပေးရဲအဲနောက်တစ်ခါကျတော့ဆရာအောင်ပြက်ခဲ့တဲ့အမအမြင်မြင်လာတာပေါ့လေဒါဟိုအမတို့တိုင်းကြီးကပြည်သူတွေကဆင်းရဲကြတယ်တကယ်လဲတကယ်တနာစရာကောင်းပါတယ်ဘာဖြစ်သူတို့မှလေအဲ့တော့ကျတော့အဲ့တော့ဟိုကိုတက်နိုင်တဲ့ဘက်ကနေဟိုဘသူ့ကိုမဆိုပါတော့ကျမရဲ့ဝန်ထမ်းကိုပဲဖြစ်ဖြစ်ဒီပြည်သူကိုပဲဖြစ်ဖြစ်ကိုရဲ့နိုင်တဲ့စွမ်းအားလေးနဲ့ပေါ့အမဘာမှမဟုတ်ဘူးသူအမနိုင်တဲ့စွမ်းအားလေးနဲ့အမပေးပေးချင်တယ်ပေါ့အဲ့စိတ်ကတော့ရှိရဲ့
ဲ့တော့ခုနပြောလို့မှအဲ့ကုသိုလ်ပေးစည်းကမ်းလေးမှထိုင်ခဲ့ရမျိုးရှိရဲ့အဲဟိုတလောကကျတော့ဒီအခုထပ်တည်လည်းဖြစ်နေပါသေးတယ် H1N1 ပေါ့နော်အဲဒီတုတ်ကွေးရေရာသီတုတ်ကွေးဖြစ်တယ်ဖြစ်တဲ့အချိန်မှာအသေးပြောက်တွေလည်းရှိရဲ့ရှိတော့ကျတော့ဒါအရေးကြီးရယ်ပေါ့နော်အမတငယ်ချင်းတွေကလည်းသူတို့တွေဆိုလို့ရှိရင်လည်းစိုးရင်ကြရယ်ပေါ့နော်လူနာကြီးကြီးနေရတယ်အဲတနည်းအားဖြစ်ပေါ်ရ H1N1 တနည်းအားဖြစ်ပေါ်ရလူနာအများကြီးကြီးရယ်ဆိုတော့လေသူတို့မှဒီစာကြကမတ်လေး U Max လေးတွေပဲနှစ်ထပ်သုံးထပ်ဆိုပြီးသူတို့လုံနေကြရယ်အာချိုးရဲနောက်လေအာငါတို့ကရှေ့တန်းမှာဟိုအသေးခံမျိုးတိုက်နေရတယ်လက်နဲ့မပါဘဲနဲ့အသေးခံမျိုးတိုက်နေစစ်သားရဲ့လိုပဲပေါ့အဲ့လိုမျိုးဆိုပြောကြတယ်သူတို့အချင်းနောက်ကြရယ်ပေါ့နော်အဲ့လေအဲ့လေတွေ့တော့အမလည်းစိတ်မကောင်းဘူးစိတ်မကောင်းတဲ့အခါကျတော့အမက Facebook မှာအမ post လေးတစ်ခုတင်တယ်ဒါနာကျတော့အဒီလို mask လေးတွေကိုအဆိုရစီယုံနေမှာပဲဖြစ်စီယုံနေမှာပေါ့နော်ကျမဝန်ထမ်းတွေအတွက်လူပိနိုင်ရရင်ကောင်းပါပဲဆိုပြီးအဲ့ post လေးမှတင်တယ်အဲ့ post လေးကမထင်မှတ်ထားပဲနဲ့ဟိုလူသိများသွားပဲပေါ့နော်လူသိများသွားပြီးတော့အဲ့ဒီ post ကိုတွေ့ရဲ့ပေါ့နော်အမနဲ့မြင်လဲတခါမှမြင်လဲမြင်ဘူးတီးလဲမတီးဘူးအဲ့ဒီအကိုတယောက်ကနေပြီးတော့အမကို contact လုပ်လာတယ်သူဒီ mask တွေသူလို့လှူချင်တယ်သူလို့တလောက်ကိုရသူလို့တလောက်ကိုသူပေးမယ်လှူမယ်အာအမကိုသူကငွေလွှဲပေးမယ်အမက mask တွေကိုဝယ်ပြီးလို့ရှင်လိုအပ်တဲ့နေရာတွေကိုစီယုံတွေကိုအမကိုယ်တိုင်ကိုကြာသူစာလိုက်လှူပေးပါတော့အဲ့လိုမျိုးသူ contact လုပ်လာတော့အချင်းချင်းမဲ့သူ iPhone ဆိုတရားချင်းချင်း contact လုပ်တယ်ချင်းချင်းမဲ့ငွေလွှဲလိုက်တယ်မှလည်းငွေလွှဲတဲ့အချိန်မှာယုံတော့မယုံနိုင်အော် तू ကကို့ဘောတော့ဟိုကိုကဘာမှလည်းမဟုတ်ဘူးတာမန်ဆရာလေးတယောက်ပေါ့နော်အမတို့ဒီခေတ်မှာကျတော့လူတယောက်နဲ့တယောက်ကယုံကြည်မှုတွေထားဖို့အရင်ခက်လာတဲ့အနေအထားမျိုးမှရှိတယ်ဘယ်လိုဆိုအော်အဲ့လိုမျိုးဒီလိုမျိုးကို့ကိုယုံကြည်ပေးတယ်ပေါ့နော်အဲ့လိုမျိုးဟိုအဲ့လိုမျိုးစိတ်တော့ကိုလည်းအမသူအရင်ကလည်းကျေးဇူးတင်ပါတယ်အဲ့လိုကိုယုံကြည်ပေးတဲ့အတွက်ကိုပေါ့နော်အဲ့တော့အမအလူရှင်နမရတော့ကိုစိုးမောအောင်နဲ့အဲ့တော့အမကအခုတော့အဲ့ဒီ350ဘိုးကိုသူ350ခဏဦးလွှဲလိုက်တာပေါ့လေအဲ့ဒီ350ဘိုးကိုအမ Max တွေအခုအကုန်ဝယ်ပြီးသွားပါပြီဝယ်ပြီးပြီနောက်ပြီးအမအလူရှင်တဦးသားနှစ်ဦးသားလည်းထပ်ပြီးတော့ဟိုလွှဲတဲ့နေရာမှာ၃ပါဆိုပြီးတော့ပေးပို့လာပစံလေးလည်းရှိရဟာနဲ့အမ vaccine တွေကာကွယ်ဆေးတွေပေါ့လေ H1N1 ကာကွယ်ဆေးတွေဒီမြောက်ကလာပါဆေးတွေမှာအမသွားပြီးတော့လူပြီးသွားပါပြီအဲအခုအဲ့တော့ channel max တွေလည်းတင်းအစိတ်ဖိုးတွေကအစိတ်ဖိုးကလှူပြီးသွားပြီ။နောက်ထပ်အစိတ်ကြောကြောဖို့ရှိရပစ္စည်းတွေလည်းရောက်နေမှဒီရက်ပိုင်းမှာထပ်ပြီးတော့လှူသွားမှာပါ။အမကအရင်တော့ဒီပေါ့နော်အဲဟိုတိတ်လွန်ခဲ့နှစ်တည်းတုန်းကပေါ့အမဟို model လည်းနည်းနည်းပါလုပ်ဘူးလေဘုရားအဲ့အချိန်တော့ဆိုလို့ရှင်အမစဉ်းစားတယ်အဲဆရာအောင်လုံးနဲ့ model လုပ်စားကြတယ်နည်းနည်းတီးခြားဆန်တယ်တီးခြားဆန်တော့ကျတော့အဘယ်ဘက်ကိုဆက်ပြီးရရှာမလဲဟိုဘက်ကိုသွားမလားဒီဘက်ကိုသွားမလားအဲ့ဒါကိုစဉ်းစားတယ်ဒါပေမဲ့တိတ်ပြီးတော့ကြာကြာစဉ်းစားကြရမှာမလိုပါဘူးအမငါကိုငငယ်လေးကဖြစ်ချင်ခဲ့ရသည်ဆရာအောင်နောက်လူတွေကိုပို့ပြီးတော့အကျိုးပြုနိုင်တာဒီလေ model အလုပ်ကနည်းမညာလောက်ကအကျိုးမပြုနိုင်ဘူးလို့မဆိုလို့တော်တော်ဒီပေါ့နော်ပို့ပြီးတော့ကိုဖြစ်ချင်တာကောပို့ပြီးတော့ထိတိရရောက်ကလေးပေါ့နော်ဒီကျမ်းမာရဲ့ပတ်သက်တဲ့ဟာကိုပို့ပြီးတော့လုပ်ပေးနိုင်တာယောဂဆရာအောင်တကူဆရာအောင်ပဲရှိရပေါ့နော်အဲခါကျတော့အမဆရာအောင်ပဲဆက်လုပ်မယ်ဆိုပြီးတော့ဆရာအောင်ပဲရွေးကိုလုံနိုင်တာတည်းကအကောင်းဆုံးတယ်ပေါ့အကောင်းဆုံးတယ်ဟောနောက်တစ်ခါလူနာတွေအတွက်ကိုနဲ့တွေ့သမျှပတ်သက်သမျှလူနာတိုင်းအတွက်အထူးခိုင်အနည်းဆုံးဟိုဖြစ်ဖို့အတွက်ကိုဒါတခြားဆရာအောင်တွေမှလည်းဒီစိတ်ရှိပါတယ်အဲ့ဒီစိတ်တစ်ခုနဲ့ပဲအမကိုတက်နိုင်တာတွေကိုအကောင်းဆုံးနောက်ဆုံးအချိန်ထိအမဆရာအောင်တယောက်အနေနဲ့ဆက်သွားနေမှာဟုတ်